ိုင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေအနေနဲ့နိုင်ငံရေးပြဿနာကိုနိုင်ငံရေးနီးနဲ့ဖြေရှင်းဖို့အတွက်တွဲဆုံဆွေးနွေးဖို့စစ်ကောင်စီကစက်တင်ဘာ26ရက်နေ့ကကမ်းလှမ်းခဲ့ပါတယ်။ဒီလိုကမ်းလှမ်းခဲ့တဲ့တချိန်ထဲမှာလာရှိုးအပါအဝင်တော်လှန်ရေးတပ်ဖွဲ့တွေသိမ်းယူထားတဲ့မြို့တွေကိုစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်တာတွေနဲ့ဇက်တိုက်လှုပ်ဆောင်ခဲ့တာပါ။ဒါကြောင့်စစ်ကောင်စီရဲ့နိုင်ငံရေးဆွေးနွေးဖို့ထုတ်ပြန်ချက်ဟာလက်တွေမဆန်တဲ့ဟန်ပြတသက်ပဲဖြစ်တယ်ဆိုပြီးတော်လှန်ရေးအင်အားစုတော်တော်များများကလက်မခံဘဲငြင်းပယ်ထားကြပါတယ်။စစ်ကောင်စီရဲ့ဖိတ်ခေါ်ချက်မှာကိုကဆွေးနွေးခြင်းတဲ့သဘောမတွေ့ရဘူးလို့နိုင်ငံရေးလှိလာသုံးသက်သူဦးတန်းစိုးနိုင်ကသုံးသက်ပါတယ်။အပေါ်ကြီးကနေပြီးတော့သူကဖိတ်ခေါ်ထားတာပါ။နံပါတ်1လက်နဲ့ချရမယ်။နံပါတ်2ပါတီစုဆောင်ရမယ်။နံပါတ်3ရွေးကောက်ပွဲဝင်ရမယ်ဆိုတဲ့ဒီတောင်းဆိုချက်တွေနဲ့ပြောဆိုလာတဲ့အခါကျတော့ဘယ်နိုင်ငံရေးအင်အားစုဘယ်လက်နဲ့ကိုင်အင်အားစုမှအဝမှာမဟုတ်ပါစစ်ကောင်စီကပြည်သူတွေကိုအတင်းအဓမ္မစစ်မှုထမ်းခိုင်းတာတကောင်စီကောက်ဖို့အားထုတ်လာတာနိုင်ငံရေးထပ်ပေါက်ရှာလိုတာကြောင့်ရွေးကောက်ပွဲလုပ်ဖို့ကြိုးပမ်းလာတာဒီမိုကရေစီအင်အားစုတွေအကြားသွေးခွဲဖို့ရည်ရွယ်ချက်နဲ့အတူရောင်ငြိမ်းချမ်းရေးကမ်းလှမ်းတာလို့ KNDP ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကလည်းစက်တင်ဘာ28ရက်နေ့မှာထုတ်ပြန်ထားပါတယ်လက်တွေ့ဆန်တဲ့နိုင်ငံရေးဆွေးနွေးပွဲတွေဖြစ်လာခြင်းနဲ့ဆိုရင်စစ်ကောင်စီအနေနဲ့နိုင်ငံရေးကလုံးဝထွက်ခွာရမယ်လို့နေဦးတော်လှန်ရေးခေါင်းဆောင်တဦးဖြစ်တဲ့ဒေါက်တာတေဇာဆန်းကပြောပါရယ်အာဓမ္မဖန်စီခံထားတဲ့နိုင်ငံတော်ခေါင်းဆောင်တွေအပါအဝင်เนาะနိုင်ငံရေးအကျဉ်းသားအားလုံးကိုတဦးတယောက်မကြံအမြန်ဆုံးချွင်းချက်မရှိပြန်လွှတ်ပေးရမှာလည်းဖြစ်တယ်အာဏာသိမ်းမှုဖြစ်စဉ်တွေတခြားเนาะထိခိုက်ဆုံးရှုံးနေနာခဲ့ရတဲ့ပြည်သူလူထုတွေအတွက်တရားမျှတမှုနဲ့အမှန်တရားကိုလည်းပြန်လည်ဖော်ဆောင်ပေးရမှာလည်းဖြစ်ပါတယ်ခင်ဗျအနာဂတ်မြန်မာနိုင်ငံရေးမှာဒီလက်နက်ကင်စစ်တပ်တရားဝင်ပါတယ်ဆိုတဲ့စနစ်ကိုလည်းကျွန်တော်တို့လုံးဝလက်ခံလို့မရဘူးပါတီနိုင်ငံရေးအာဏာနိုင်ငံရေးကနေပြီးတော့ဒါလုံးဝဒီရှောင်ဖယ်ထားရမှာဖြစ်ပါတယ်ခင်ဗျဒီမိုကရေစီနိုင်ငံတွေရဲ့ထုံးစံအတိုင်းလက်နက်ကင်စစ်တပ်တွေဟာပြည်ရင်းရန်ပြည်ပရန်ကိုကာကွယ်ပြီးပြည်သူအကျိုးကိုသာထမ်းဆောင်ရမှာဖြစ်တယ်လို့လည်းဒေါက်တာတေဇာဆန်းကဆိုပါတယ်စစ်တပ်နိုင်ငံရေးကနေအပီးတိုင်ထွက်ပေးမယ်လို့ကတိပေးရင်တော်လှန်ရေးအင်အားစုတွေနဲ့နိုင်ငံရေးဆွေးနွေးပွဲတွေဖြစ်လာလိမ့်မယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး MDY PDF ရဲ့စစ်ဦးစီးအဖွဲ့ဝင်ကိုဆိုးသူရဆောကပြောပါတယ်စစ်တပ်ကသာတကယ်ကိုတိုင်းပြည်ပေါ်မှာစေတနာရှိမယ်လို့ရှင်ရင်သူတို့လုပ်တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲအတွက်သူတို့ကိုယုံကြည်လာအောင်လုပ်ပြရမယ့်အနေအထားတွေရှိပါတယ်ပြည်နေတဲ့စစ်တပ်ဟာနိုင်ငံရေးကနေအပီးပိုင်ကျွန်တော်တို့ထွက်ရပါတယ်နောက်နံပါတ်နှစ်အနေနဲ့2008ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေကိုလုံးဝပြန်လည်အသက်သွင်းလို့မရပါဘူးနောက်နံပါတ်3အနေနဲ့ဒါအစဉ်အဆက်စစ်တပ်နဲ့တကွာအပတ်အသက်တွေကျူးလွန်နေကြတဲ့စိတ်ရဆူမှုတွေအကုန်လုံးအတွက်တရားမျှတမှုကိုခံယူရပါလိမ့်မယ်ဒီအခြေအနေ3ရက်ကိုစစ်တပ်ကလက်ခံတယ်ဆိုလို့ရှိရင်တော့သူ့ရဲ့နိုင်ငံရေးဆွေးနွေးပွဲငြိမ်းချမ်းရေးဆွေးနွေးပွဲဆိုတာကယုံကြည်နိုင်တဲ့အနေအထားတစ်ခုဖြစ်ကောင်းဖြစ်တာပါလိမ့်မယ်အနာဂတ်မြန်မာနိုင်ငံတော်မှာစစ်တပ်ကနိုင်ငံရေးမှာဝင်ရောက်မဆွတ်ဖက်တင်မှုလို့အကြမ်းမဖက်အာဏာဖီဆန်ရေးလှုပ်ရှားမှုမှာပါဝင်ထားတဲ့ CDM ဗိုလ်ကြီးကောင်းသူဝင်ကဆိုပါတယ်နာဂရေဘောနိုင်ငံတော်အစ်စ်မှာစစ်တပ်ကနိုင်ငံရေးမှာဝင်ရောက်ဆောက်ဖက်တဲ့အပိုင်းတွေမရှိသင့်ဘူးစစ်တပ်ကသူ့ရဲ့ professional ကြကြပေါ့နော်ဒီတိုင်းပြည်ရဲ့ဘုံဂျုံရေးကိစ္စတွေပဲဆောင်ရွက်ရမယ့်အပိုင်းတွေကိုတော့သူချက်တွေလဲလုပ်ဖို့တော့လိုတယ်ပေါ့နော်စစ်တပ်ကတော့တိုင်းပြည်အတွက်မရှိမဖြစ်လိုအပ်တဲ့အရာတစ်ခုဆိုတာလည်းမှန်တယ်ပေါ့နော်ပြည်သူတွေကပေါက်ခွာလာပြီးပြည်သူ့ကိုပြန်မနှိပ်စက်ပါနဲ့ပြည်သူကိုအကျိုးပြုရမယ့်စစ်တပ်မျိုးကိုကျွန်တော်တို့ကတော့တိဆောက်ဖို့လိုအပ်တယ်ပေါ့နော်စစ်ကောင်စီရဲ့ဖိတ်ခေါ်မှုဟာဟန်ပြဖြစ်ပြီးတိုင်းဒေသလက်နက်ကိုင်တွေပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေကိုတက်ရှူဖြိုခွဲတာသာဖြစ်တာကြောင့်ပြက်ပြက်သားသားပယ်ချတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့အမျိုးသားညီညွတ်ရေးအတိုင်းအမြံကောင်စီ NUCC ကအောက်တိုဘာ1ရက်မှာထုတ်ပြန်ထားပါတယ်ရှင်